စန်ကီကို1982ခုနှစ်ဩဂုတ်လ25ရက်နေ့မန္တလေးမြို့မှာမွေးဖွားခဲ့ပါတယ်။ဗမာနဲ့မွန်ကဗျားလူမျိုးဖြစ်တယ်လို့သိရပါတယ်။အသက်73နှစ်အရွယ်မှာအမေရိကန်ပြည်သူကိုဖားကင်ဖြစ်သူနဲ့အတူပြောင်းရွှေ့နေထိုင်ခဲ့ပါတယ်။အထက်တန်းကျောင်းသားဘဝမှာစပြီးတော့ဂီတာပညာကိုအထူးစိတ်ဝင်စားပြီးတော့တက္ကသိုလ်မှာဂီတာပညာဘာသာရပ်ကိုအတိကမိジャーနေနဲ့ရွေးချယ်သင်ကြားခဲ့ပါတယ်။